မလေးမိချွတ်တို့အားရမလိုပါဘူးမလေးသာမိချွတ်တို့နဲ့သူပြန်နေနေအောင်ကြိုးစားပေးပါမမလေးရေနော်ဟုတ်တယ်မမလေးစိတ်မလည်းမလိုအရင်ငွေတွေနဲ့လေမမလေးရဲ့အမှုနိုင်အောင်လုပ်ပေးပါနော်ဒါဟုတ်ချင်းဒါခံပြလိုက်ပါစိတ်မလေးငါပေါ်ကောင်းနေလူတွေဒီလောက်ကလေးတော့ကကျေစုပြန်ဆက်ပြရစေဒီပါမင်းပြောတဲ့အတိုင်းပဲဘာလို့လက်ခံလိုက်ပါ့မလဲစိတ်မလေးအခုဘာဆက်လို့ပါလဲငါပါဆက်လို့ဆရာရှိသေးလို့လည်းမင်းပဲသက်ဆရာငါအချမ်းချလိုက်တော့မငရင်ကျက်ဤအမှုမှာမန္တလေးတိုင်းဒေသကြီးညောင်ဦးခရိုင်မော်ဆက်ကျေးရွာနေအဘဦးမောင်မြင့်ဤသားမောင်တာကြီးခေါ်တိမ်ကြီးသည်ကျူတင်ကြံရွယ်ချက်ဖြင့်လူတတ်မှုအစိတ်ကတတ်မှုကျိုးလွန်ခဲ့သူဖြစ်သည်ပြမှုဆံရဥပဒေပုံမှ300နှစ်တစ်ခါခွေးအရာပြစ်မှုထင်ရှားကြောင်းတွေ့ရှိရ၍တရခမ်းမောင်တာဂိခေါ်တိမ်ကြီးအားအောက်ပါအတိုင်းအမိန့်ချမှတ်လိုက်သည်အမိန့်မန္တလေးတိုင်းဒေသကြီးညောင်ဦးခရိုင်မော်ဆက်ကျေးရွာနေအဘဥမောင်မြင့်ဤသားအသက်30နှစ်အရွယ်တရခမ်းမောင်တာကြီးခေါ်တိမ်ကြီးဒီပြမှုဆံရဥပဒေပုံမှ300နှစ်တစ်ခါခွေးအရပြမှုကျူးလွန်ကြောင်းထင်ရှားတွေ့ရှိရသဖြင့်တေဒံကြခံစေရန်ဤယုံတော်မှအမိန့်ချမှတ်လိုက်သည်
ကြာမင်းနဲ့ငါနဲ့စိတ်ဝင်စားနေတဲ့လူတက်မှုကြီးရဲ့တရားခံကလက်ဆက်တတ်တော့ငါတို့ရွာတိမ်ကြီးမဖြစ်နေတော့ဘာလဲကြားတာစိတ်မကောင်းဘူးကွာဘယ်တော့နိုင်မလဲတင်ငယ်ချင်းရာကန်ကန်အကျိုးတွေပေါ့ကျော်ဦးဆောင်ဆရာတော်ပြောတယ်လို့ပဲပေါ့ဝတ်ကြီးပေါ့ချမ်းချမ်းသာသာနေလာခဲ့ပြီးတော့မှအခုလိုဖြစ်သွားအစိမ်းကောင်းကွာတော်ပြီကွာမလေးနောက်ဆိုရင်ဝက်ပေါ်နွားပေါ်လည်းကိစ္စမလုပ်တော့ကိုတန်နေမှာကိုတော့ပါမယ်လုပ်ပဲလုပ်တော့မှာကွာကွန်တာတင်ငယ်ချင်းရာကောင်းလိုက်လားဒါပေမဲ့တင်ကြီးမာကြီးလည်းကောင်းရမောင်ရဘွားကိုရောက်မှာပါတင်ငယ်ချင်းရာဘာလို့လဲဆိုတော့သူ့ရဲ့စိတ်ဆန္ဒရာသူရဲ့လက်စုပ်ကလေးကိုရအောင်ပြီးတော့ရွာဦးစီလေးကိုပြပြမို့ဆိုတာအခုမိဘလုံးနေပြီလေကွာဒါသူရဲ့ကောင်းမှုတွေပဲတကယ်ချင်းကအဲ့ဒီကောင်းမှုကုသိုလ်တွေကိုသူရောက်ရဘဝကနေတာရုခုံလိုက်မှာပါကွာဖြစ်စေခြင်းနဲ့စံတာအတိုင်းညလက်စကလေးကိုရောင်းပြီးရွာဦးစေတီလေးပြည့်ပြည့်မှုအတွက်ငါလူတန်းပေးလိုက်ပါပြီဟာအင်းချာရရက်ကနေတာတော့ခေါ်လိုက်ပါတော့ဟဲ့တိမ်ကြီးမကြီးအမြာตาลูตาลูเต็งยี่ไม้เมียเมียเมียตาลูตาลูเต็งยี่ไม้เมียYeah, yeah, ah.